အဲ့ဆိုကျွန်တော်ကားလာသွားပြီးစောင့်နေလိုက်ပါမယ်။မင်းသားစားတော့လောက်ပြီးရင်ကျွန်တော်စီလာခဲ့။တမက်လာရှုပ်နေ။ဟဲ့ဟင်းနေကောင်းနေတော့ညက်အကြိုက်တူလေ။ညက်ဝေးချမှာမို့ညိုင်းစောင့်နေရ။အမစားစရာရှိရတော့စားပါမယ်။ပြီးလို့ရှိရင်တော့ပြန်ချမှာပေါ့။ဒီမှာတင်းကနင်ကြိုက်တယ်ကြက်မွားကြောင့်ပြ။ဟုတ်ပါဟုတ်ပါ။ဟင်းနော်။တင်းကအိုးဆိုအမြဲတမ်းတရားပို့တယ်။တရားလုံးတော့တနာကျွန်းနေတဲ့။တို့ဒုက္ခပါပဲသူနဲ့ကိုနေကလေယူယူတတားတွေအဲ့လိုမျိုးတွေဘာမှမရှိဘူးမင်းရုပ်ကြီးကြည့်ရတာစိတ်မချမ်းသာလိုက်တာကွာမင်းအလောက်မကြည်မနှက်ဖြစ်နေလို့ရှင်လဲမန်နေဂျာအင်တာဗျူးခေါ်ကိစ္စကိုမင်းမင်းလေးလုပ်လိုက်တယ်မင်းသားကွာမင်းသားနာမှာနေမယ်ပြီးရင်မင်းသားကိုဇန်ညွန်းလေးဖတ်ပြမယ်အေးအဲ့ဇန်ညွန်းနဲ့လိုက်တဲ့ဝန်စားလေးရွေးပေးရမှာကွာပြီးတော့မင်းသားစားဖို့တောက်ဖို့အတွက်စီမံပေးရမယ်အဲ့ဒါလည်းမင်းချက်တက်တာမချက်တက်တာအသိအရေးမကြီးဘူးသားလို့ကောင်းတဲ့ဆိုင်လေးတွေကလည်းဝယ်ပေးတတ်ရင်ကြာအဆင်ပြေဒါပဲလားဒါပဲပေါ့ဒါပဲအဒါပဲဆိုရင်တော့အကိုတို့လူရွေးရမှန်ပါကြီးကျွန်တော်ပြောတာအခုတော့ငါဘာကိစ္စပဲဖြစ်ဖြစ်ဘာခက်ခဲပဲရှိရှိမင်းတို့ထားမတော်မဲ့လူတယောက်ခါရတာကိုထွေပွေတဲ့ရှင်လေးဆုံးဆက်မဲ့ချစ်တွေ့တယ်ကိုတန်ဖို့တတ်ချစ်မေThe thing I'm mine.